Hello အာအခုကျွန်တော်တို့ကတော့ handler နဲ့ပတ်သက်ပြီးတော့လုပ်ငန်းစဉ်တချို့ကိုစပြီးလုပ်သွားမယ်ဒါကျွန်တော် project တစ်ခုတည်ဆောက်ထားရတယ် project combine လုပ်တာ grade ရ combine လုပ်တာကြာတော့အဲ့ဒီအချိန်မဆောင်နေရအောင်ဒီစတော့တည်ဆောက်ထားတယ်ဘာမှမဟုတ်ဘူးကျွန်တော် project စပြီးတည်ဆောက်တာပဲရှိသေးတယ်ဘာမှမပြင်ရသေးဘူးဘာမှမပြောင်းရသေးဘူးအမားလည်းရှိနေဦးမယ်မိတ်ဆွေနဲ့အတူပြင်ပြောင်းသွားမယ်အဲ့တော့ပြင်ပြောင်းလဲဆိုတော့ဘာလုပ်မှာလဲ file သွားမယ် project structure ကိုသွားမယ် app ကိုသွားမယ်အဲ့ကနေပြီးတော့ Android 22.0.1 တစ်ချက်ရွေးထားလိုက်မယ် good အတိုင်းတာတစ်ခုအထိ okay ပါပြီ။ဒီကနေပြီးတော့ compact light ကိုရွေးထားလိုက်တင်းကို that we go အတိုင်းတာနှစ်ခု okay ပါပြီ။အာဒီမှာ recombine လုပ်အောင်လဲအောက်က grade grade က executing task ဆိုပြီးတော့ task ကိုလုပ်ငန်းနဲ့လုပ်နေရပါပြီအားလုံး okay ။အဲ့တော့ကျွန်တော်နှစ်ခုလောက်သွားမယ်ဒီမှာ task 2လေးတစ်ခုလုပ်မယ် okay ။တက်ဆူတစ်ခုလုပ်မယ်အဲ့တက်ဆူရဲ့အောက်မှာမှာ progress bar တစ်ခုထားမယ်တက်ဆူကိုကျွန်တော်ကအပေါ်ကထိတ်မှာပဲထားလိုက်မယ်သူ့ကိုကျွန်တော်ကtax site လေးနည်းနည်းပြောင်းထားမယ် txc size e size e tax site ကို .txt လို့ထားထားလိုက်မယ် as ပြီးရင်ကျွန်တော်က android ရဲ့ task color ကိုလည်းတစ်ချက်ပြောင်းထားမယ်သူ့ကိုကျွန်တော်က000ဆိုရဲ့အနှစ်အောင် color ပြီးရင်သူ့ကိုကျွန်တော်က tax time ကိုလည်း bold တင်ထားလိုက်မယ်ပြီးရင်ကျွန်တော်ကအဲ့ ID ကိုတစ်ချက်တက်မှတ်ထားမယ် update လုပ်စရာလို့လို့ ID ကို applux ID ထဲမှာကျွန်တော်က tv ies und reset tv update လို့ပေးလိုက်မယ် up dd update ကို good နောက်ကျွန်တော် text view တစ်ခုရလာပြီသူ့ကိုကျွန်တော် width ကို match ပဲပြောင်းထားမယ် center ကျစေချင်တဲ့ကြောင့် gravity ကိုကျွန်တော်ပြောင်းမယ် gravity မှာ center horizon နဲ့တစ်ချက်ထားပြီးထားလိုက်မယ် good အဲ့တော့နောက်တစ်ခုကကျတော့ progress bar တစ်ခုတည်ဆောက်မယ် progress bar ကိုကျွန်တော်ဆွဲချခြင်းနဲ့ပဲသုံးလိုက်မယ် progress bar horizon တဲ့ကိုဆွဲချလိုက်မယ် okay သူပဲရောက်နေမှမတည်ဘူးကျွန်တော် view မဆိုင်ဘူးဒီမှာပဲလာပြီးပြင်မယ် left through တွေ right through တွေကိုဖြတ်ချလိုက်ရင်ဟုတ်အပေါ်ဆုံးတွက်ကတ်မယ်လေးရောက်ပြီးလို့လည်းဖြတ်ချလိုက်မယ်ကြွအဲ့တော့ဟုတ်အပေါ်ဆုံးတွက်ကတ်နဲ့အခြေအနေမှာပဲကျွန်တော်ကသူ့ကိုဘာလုပ်မလဲဆိုတော့ android ရဲ့ central in parents center central in parents ကို true ထားလိုက်မယ်ဒါဆိုကလည်းတက်တက်ကြမယ်နောက်တစ်ချက်ကသူ့ကိုကျွန်တော် width ကိုဟို match parent ထားလိုက်မယ် there we go height ကိုတော့ကျွန်တော်ဘာမှပြောင်းစရာမလိုဘူးအဲ့တော့နောက်တစ်ခုလုပ်ဖို့လိုတယ် width က match parent ဖြစ်နေပြီဆိုရင်သူ့ကိုဘာလုပ်တဲ့ come on ဘာလုပ်ရမလဲ height က match parent ဖြစ်နေပြီဆိုတော့ width ကလည်းရပြီဆိုတော့ okay သူ့ကျွန်တော် progress bar ရဲ့လောလောဆယ် progress အခြေအနေကိုဘလောက်ထိတွားနေပြီလဲဆိုတော့ android ရဲ့ progress ကို PLG come on PLG ရဲ့ progress ကို00ကစပါဘောနော်ပြီးရင်ကျွန်တော်သူ့ကိုဘယ်ထိတွားမှာလဲဆိုတော့ android ရဲ့ PROGRESS progress ကို sorry maximum ကို maximum ဒီဘာဘလောက်ထိရှည်မှာလဲပေါ့ max maximum ကိုကျွန်တော်ကတရားလို့ထားလိုက်မယ်အဲ့တော့တုံညာနေတရားထိရှည်မဲ့ဘာပေါ့အဲ့ update လုပ်တဲ့ခါကျရင်တုံညာတရားထိတွားလိုက်မယ် height ကိုနည်းနည်းပြောင်းကြည့်အောင်ကျွန်တော် 35dp ဆိုလဲတိတ်မထူးတော့ပါဘူးဒါပေမဲ့နည်းနည်းများပုံမြင်လာမလားလို့height ကို 35dp ကကျွန်တော်ပုံမှန်တော့ထားလိုက်အောင် text size ကို 30sp height ကို 35dp ဆိုပြီးတော့ဟိုမှာတော့ထားလိုက်တာအဲ့ပြင်လာတော့မရှိဘူးဒါပေမဲ့မလန်းဘူးဒီမှာထားနေတာကျွန်တော်ကဘာတော့မပြောင်းလဲလာဘူးရပြီကျွန်တော်ကအခု progress bar ဆိုတဲ့ id နဲ့TV update ကိုတစ်ချက်တွားယူအလုပ်လုပ်ကြည့်မယ်button click နှိပ်မှအလုပ်လုပ်လို့ရတယ်ဒီတိုင်းလည်းဒါရိုက်အလုပ်လုပ်လို့ရအခုကျွန်တော်ဒါရိုက်လည်းအလုပ်လုပ်ပါမယ်အဲ့တော့ဒီမှာလာကြည့်ညာမယ် global ပဲကြည့်ညာလိုက် private ဘာလို့ကြည့်ညာမလဲဆိုတော့ text view တစ်ခုရဲ့ progress bar ဆိုတော့ TV UPDD update လို့ကြည့်ညာနောက်တစ်ခုက private PRO progress bar PROGIS progress bar လို့ပဲကြည့်ညာထား text view ကို auto enter နှိပ်ပြီး import လုပ်ပေးလိုက်ပြီးရင်ကျွန်တော် text view လာပြီးတော့ TV UPDD update ဆိုပြီးတော့ text view တစ်ခုဖြစ်ကြောင်းပြောမယ် VIEW to file view by ID ဆိုပြီးတော့ id.tv update ဆိုပြီးတစ်ချက်ပေးထားလိုက်မယ်ပြီးရင်ကျွန်တော်က progress bar ကိုလည်း PROGIS progress bar come on progress bar ကိုလည်းခေါ်မယ်ပြီးရင် PROGIS progress bar တို့လည်း file view by ID id.progi SS progress bar ဆိုကျွန်တော်ယူချလိုက်မယ် okay progress bar horizon နဲ့အဲ့တော့ progress bar progress bar လို့ယူချလိုက်မယ် good အဲ့ progress bar ရော tv update ကိုနှစ်ခုတော့ရပါပြီခုကျွန်တော်တို့ဘာလုပ်သွားကျင်တာလဲအဲ့ progress bar မိတ်ဆွေတို့မြင်ရလားမသိဘူးတအားဖိနေတယ်အဲ့ progress bar လေးမှာ data update လုပ်တာကိုကြည့်ကျင်တာအဲ့ကျွန်တော် center လောက်ရအောင်မယ်အဲ့ data update လုပ်တဲ့ခါကျရင် background track ကနေပြီးတော့ heavy progress bar ကို update လုပ်မယ်ဒါပေမဲ့တကယ်ဖြစ်နိုင်လားမဖြစ်နိုင်ဘူးဘာကြောင့်လဲအဲ့ UI နေဖြစ်တဲ့ text view တို့ progress bar တို့က main thread မှာ run နေတာ main thread မှာ run နေတဲ့ tempo တွေကိုကျွန်တော်တို့က update လုပ်ရှင်နေဆိုရင်အားလိုက်မှာတတ်မှတ်ချက်အသေးစားရှိရဗျ main thread က
UI တော့ UI element တကူအတူကိုဖန်တီးထားတဲ့ class ကနေပဲ update လုပ်လို့ရမယ်သူ့ကိုဖန်တီးထားတဲ့ sorry ဒီ truck ကနေပဲ update လုပ်လို့ရမယ်အခုကျွန်တော်က background truck ကသူ့ကိုဖန်တီးထားတဲ့ truck မဟုတ်ဘူးအဲ့ဒါကြောင့်အတိတ်လုပ်ချင်တယ်ဆိုတော့ကျွန်တော်တို့ကနှစ်ပိုင်းပါဝါးဒါကိုမိတ်ဆွေတို့ရှင်းရလားမသိဘူးကျွန်တော်ကတော့အချိန်ချင်းရှင်းပြရတာအဲ့ဒါ main ကျွန်တော် main truck ဗျာအဲ့ဒီမှာကျွန်တော်တို့ရဲ့ background truck တကူရှိနေမယ်အဲ့တော့ main truck ထဲမှာရှိရဲ့ UI နေဖြစ်တဲ့ကျွန်တော်တို့ရဲ့အခု edit tags နဲ့ high progress bar နှစ်ခုရှိမယ်အဲ့ဒီ progress bar မှာကျွန်တော်တို့ကအာနောက်ခံနေအလုပ်လုပ်နေမှာနောက်ခံနေ1နှစ်3နှစ်ရေးနေမှာ1နှစ်3နှစ်100အထိရေးမှာ101တက်ကိုဒီကိုလမ်းပို့မယ် sorry 101အဲ့ဒီတက်ဖြစ်ကိုအကိုဒီကိုလမ်းပို့မယ်201လည်းနှစ်ကိုဒီကိုလမ်းပို့မယ်301လည်းတုံးကိုဒီကိုလမ်းပို့မယ်ဟုတ်ပြီနော်အဲ့တော့1နှစ်3နှစ်ပြောင်းနေမှာ background တော့ကပြောင်းတဲ့တံမိုးကိုဒီကိုလမ်းပို့ပြီးတော့ progress bar ကိုလည်း1နှစ်3နှစ်ဆိုတဖြည်းဖြည်းနဲ့အချိန်တက်လာနေကျင်တာဟုတ်တယ်မလားကျွန်တော်ကတော့အဲ့ဒီကဘာဖြစ်သွားလဲဆိုတော့ကျွန်တော်ဒီ background တက်မှာ update လုပ်နေတဲ့တံမိုးတွေအားလုံးကိုဟဲ့ဒီမှာလာတာပို့ပြီးတော့အဲ့တစ်ဆိုရင်ဒီ progress bar တစ်တိုးလာမယ်နှစ်ဆိုရင်နှစ်တိုး၃တိုး၄တိုး၅တိုး၆တိုး progress bar တွေကတက်လာမယ်ပေါ့နော်တဖြည်းဖြည်း100အထိတိုးအဲ့လိုတက်လာအောင်လုပ်ဖို့ဆိုရင်ကျွန်တော်တို့ကဟဲ့ဒီ UI ဖြစ်တဲ့ဒီ progress bar ပေါ့နော်ဘယ်ထဲက UI လဲဒီ progress bar main thread main thread ထဲက UI ကို background thread ကနေ update လုပ်ပေးဖို့လိုအပ်တယ်ဒီလို update လုပ်ခွင့်မရှိဘူးရှိချင်ရင်ကျွန်တော်ဘာလုပ်ရမလဲကျွန်တော် handler တစ်ခုကိုတောင်းရမယ်ဒီကောင်ကကျွန်တော်တို့ရဲ့ handler ပဲခဏလေးokay good အဲ့တော့ sorry ဖုန်းလာပါလို့ဒီကောင်ကျွန်တော်ရဲ့ handler အဲ့တော့ကျွန်တော် handler ကို message လမ်းပို့မယ် sorry handler ကိုကျွန်တော် message လမ်းပို့မယ်ဘယ်ရည်နဲ့ background thread ကနေဘာဖြစ်လို့ဒီလိုတစ်စင့်ကန်နေလုံနေရလဲဆိုကျွန်တော် direct ဒီကောင်ကိုလာပြီး update လုပ်လို့မရအောင်တော့ background thread ကနေ main thread က UI element တစ်ခုကို update လုပ်လို့မရအောင်အဲ့ကြောင့်မလို့လုံတာ hello အဲ့တော့ကကျွန်တော်တို့ကဒီကနေပြီးတော့တစင်းခံပြီးတော့ handler နေအလုပ်လုပ်မယ် handler ကိုကျွန်တော် set message ဆို message ပို့လိုက်မယ်အဲ့တော့ handler handle message ဆိုပြီးတော့ message ကို handle လုပ်ပြီးတော့ဒီကောင် update လုပ်မယ်ဘာကြောင့် handler ကြောင့်လုပ်လို့ရလဲ handler ရဲ့တဝက် handler object ကိုကျွန်တော်တိဆောက်တော့ main thread မှာလာတိဆောက်ထားတာအဲဒီတဝက်ကကြတော့ set handle message နဲ့ပတ်သက်တဲ့အပိုင်းကကြတော့ main thread မှာပြုပြင်လို့ရတယ် main thread ရဲ့အပိုင်းဒီဘက်ကကျွန်တော်နောက်ထပ်တစ်ပိုင်းဖြစ်တဲ့handler ရဲ့ set message ဘာကြတော့ background thread မှာကျွန်တော် run မယ်ပါအဲ့တော့နှစ်ခုကျွန်တော်တို့ communicate လုပ်လို့ရပါတယ် handler ကတော့ handler ရဲ့ handle message object ကကြတော့ main thread နဲ့ဆိုင်ပါလေဘာကြောင့်လဲ handler ကိုတိဆောက်တဲ့ class thread က main thread အဲ့ main thread မှာပဲသူကအလုပ်လုပ်သွားမှာ okay ဒါကြောင့်မလို့ကျွန်တော်တို့ကဘာလုပ်တော့မလဲဆိုတော့ဒီမှာ update တွေလုပ်ပြီးသွားပြီအရင်ဆုံးကျွန်တော်ကစပြီးပဲအလုပ်တန်းလုပ်လိုက်တော့မယ်အလုပ်တန်းလုပ်မယ်ဆိုကျွန်တော်ဘာလုပ်မလဲ thread ID thread ဖန်တီးမယ်နာမည်ကိုကျွန်တော် thread လို့ပဲပေးထားလိုက်မယ်သူ့ private လုပ်ထားလိုက်မယ် pnwd private good အဲ့မှာကျွန်တော်တို့က thread ID thread x equal to new thread ID thread ဆိုပြီး thread တစ်ခုသူ့ကိုလမ်းခေါ်မယ်အဲ့ thread ကိုကျွန်တော်အောက်မှာလာတည်ဆောင်မယ်ကိုယ်ပိုင် thread တစ်ခုပေါ့ဗျာဒါ separate thread အဖြစ် run မယ်ကောင် background thread public class my thread သူ့ကျွန်တော်က implement လုပ်ထားမယ် runnable ကို implement လုပ်ထားလိုက်မယ် okay runnable implement လုပ်လာတယ် runnable interface ကcome on သူ့ရဲ့ implement method ဖြစ်တဲ့ override method ဖြစ်တဲ့implement method ဖြစ်တဲ့ run နဲ့အတူတွဲပြီးတော့အလုပ်လုပ်လိုက်မယ် good အဲ့တော့ဒီမှာရလာပြီ run ကျွန်တော်လုပ်ချင်တဲ့အလုပ်ကဘာလဲလဲကျွန်တော်ကတန်ဖိုးတွေပို့ချင်တာဒီ method ကိုအောက်ကိုကျွန်တော်ခဏချလိုက်မယ်ဒီကောင်လေးလာတားရှုပ်တယ် okay good နော်ယခုရိုးရိုးရှင်းရှင်းလေးပဲကျွန်တော်ဘာလဲ thread တစ်ခုတိဆောက်ထားတယ်ပြီးတော့ကျွန်တော်ကိုယ်ပိုင် thread တစ်ခုကို background thread တစ်ခုကိုလာတိဆောက်ထားတယ်အဲ့တော့ဒီ thread တစ်ခုတိဆောက်ပြီဆိုတော့ကျွန်တော်လှမ်းပြီးတော့သူ့ parameter တစ်ခုထည့်လို့ရတယ်အဲ့ဒါကသူ runnable object တစ်ခုအဲ့ runnable object ကိုကျွန်တော်က runnable object မထည့်ဘဲနဲ့ my thread လို့ထည့်လိုက်မယ်ဘာကြောင့် my thread လို့ထည့်လို့ရလဲ my thread ကလည်း runnable object runnable ကို implement လုပ်ထားရတဲ့ကြောင့်ဒီလိုထည့်လို့ရတာအဲ့ဆိုရင်ကျွန်တော်တို့ thread ကိုစတင်လို့ရပြီ thread.strd step ဟုတ်ပြီနော်ဒီကြောင့်နေ Java မှာဆိုတအားရှင်းပါတယ်မိတ်ဆွေတို့ကျွန်တော် Java စာအုပ်နောက်3လအောက်တွင်ထွက်မှာဒီစာအုပ်ထွက်ပြီးနောက်3လဆို Java စာအုပ်ထွက်ပြီးအဲ့ကြရင်တော့ထပ်ဖတ်ခြင်းဖတ်အဲ့တော့ thread ကစတင်ပြီဆိုတာနဲ့ဒီ my thread ကအလုပ်လုပ်ပြီ my thread အလုပ်လုပ်ပြီဆိုတော့ကျွန်တော်ဘာလုပ်ချင်တာလဲအဲ့ဒီ progress bar ကို update လုပ်ချင်တာ progress bar ရဲ့ maximum ဘယ်လောက်တယ်လဲ100ဘယ်ဟာတွေစမှာလဲ0ဟာတွေစမှာအဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ loop တစ်ခုပတ်လိုက်မယ် for in i x equal to 0ဖြစ်ပြီးတော့ i က less than x equal to main loy လို့ပြောလိုက်မယ်100လို့ပြောလိုက်မယ်ပြီး i++ ပေါ့ဟုတ်ပြီနော်အဲ့ဒီကနေပြီးတော့ကျွန်တော်ဟိုဒါဆိုရင်ဒီ ram ram implement method ဖြစ်တဲ့ implement method ဖြစ်တဲ့ run နဲ့မှာ run နေမယ် for loop ကအချိန်တရာ run နေလိမ့်မယ်ဒီချိန် run တိုင်းမှာကျွန်တော်က message တစ်ခုလှမ်းပို့မယ်ဘယ်လိုလှမ်းပို့မလဲအဲ့ဒီ main thread ကိုလှမ်းပို့မယ် main thread ကိုလှမ်းပို့မယ်ဆိုတော့ကျွန်တော် handler object တိဆောက်ရအောင်မယ် private hndr ရ handler hndr ရ handler
Dan malah ni jangan balam leh jauh. HCN D alia handler x equal to new HCN D alia handler. Handler jauh import leh. Mereka cerita di tawa. Nak kunci dia Java util login handler ni Android OS handler. Android OS handler ialah apa? Jadi jangan orang HCN D alia handler. Masih kul lampu ni. Apa bina? Kalau mesti jauh jangan beli dah. Apa yang paling sih dia? Pertama apa yang paling leh? Jangan beli terus. Jadi apa yang jauh paling leh? Background terus. Apa macam orang baru dongju bi lalu malah hari masa handlau dongju bi lalu malah handlau apa yang apa yang sih ya pertama apa yang apa le beberapa apa yang hari masa apa yang apa yang sam masa apa sam masa apa kerang lalu malah hari masa yang main tu lalu malah itu macam nak keluar jauh dua ye jauh perlu ye mula jauh apa ACND yang handlau do ACND sam ambil sesuatu sam masa yang masa itu kubu mewah kena jangan kubu mewah lalu sam masa betalai amah biar ni mewah kita masih Enak di main tu, background tu kan alolol meh ada masih kena PY di beberapa kena. Nyapa kan main tu mah alolol meh, oh sorry, background tu kan alolol meh sama masih kena PY. Beberapa kan main tu mah alolol meh di kau yang kena PY, ada masih tu jono tu alolol jime. Ada masih apa bahaya le, ada mah bahaya jono, di mah bahaya jono, ada lah awal ni ni cara meh terus sade, apa cara ya awal. Di mah jono kalibrasi nak ku kambi doh, di mah bahaya cara H N D I, ada masih suvi doh, ada masih mata ku kolai meh tu alah. Masih itu sah, ne super malu. Atau masih itu biwai, jono biar sih jono tiga cakung biwai. Baiklah, background tu apa jono wah, sama masih itu biar. Main tu apa jono wah, hande masih ni lalu lalu. Jila eh, background tu apa? Kamu, background tu apa? Di bawah background tu apa? Pilih di kamu sorry. Di kamu ni biar, hari sama masih lampu le. Elau hande masih ni juga biar, main tu apa juga aku. Pilih progress bahu ada lalu dah. Good. Elau balau jono melayu so, aku jono Tiga jalan ni, tin ni, ini pun me, pun me tu jero, mata masih lampu mama lah, ada masih objek disa, M E S S G masih, M E S S S G masih is equal to M E S S G masih dot obtain, masih dot obtain tu dah masih jero, dong bulu ya bi, masih ni macam bayi tema, masih lu jero, jero share tema ager dengan lah siye, bandel dengan lah, bandel lu macam jero masih lu tambah buat ya me, masih dot, subido, argument telu ya le, copy from telu ya le, describe Describe content telu ya le, cover telu ya le, data telu ya le, tak kira apa. Sari-sari tu mungkin mai telu ya le, mesti itu dulu ni. Di ni mah, jono tu yang itu mana string, mesti itu string piala ni, hashcode tu ni, sari pihok. Tu jono apa balo mana? Mesti itu ERG one tu, argument one tu lampu ni, ERG one tu x equal to baru buat lampu ni, mesti argument one tu. Hei, kalau looping pada, lejar looping pada itu tu tu lah, me I tu lampu ni, me I tu dia koma kena ni, no. Okay, ada tu yang hari masih ulang puluh ya, betul macam orang M E S S G masih. Eh, bahannya lepura di masih. Eh, pura masih ni macam tempat hero lagi dah, air sudah tempat. Ben ini ni hero argument one ini. Abi, ada ulang pura itu di belakang lampan awak, baru lampan itu aja lah. Jadi musim ni cakap mana lah, sorry bawa. Sorry mana ya, jadi musim ni leh share lirau. Ini aja lah visualization technology lah, bawa ni. Ah, nama orang biwa. Ayo, jadi motion sahijo run habi run ni de. Jono apa ini memang biji na, biar dengan ada yang sisi lain lain dia ni lah. Ramai, tunggu ada soya dam ni ada soya wenji ni dua jauh, lalu ada kerja aplikasi ni hand ni, sektor sektin lalu lalu ni apa pun. Ramai jawab dengan ada jono jono aku lalu amulidai run dia amulidai jang share ni lagi macam share lagi kau ni macam dengan ada na. Jawab sahijo ni apa, jawab sahijo lah ramai. Kerja ya, biasanya jono awak dengan kena off lah, dengan awak lama pergi lagi ya bi. Enak balik mulai. Di belakang jono masih kulan pula ide. Agak jono handai masih ni lampa me. Handai masih macam kahaya bahasa biar le. MS jisure masih cibida paramita. Agak pahmi biar di belakang bapu bu. Enak agak jono dompiu biar lalu lama. Agak dompiu bah lalu lama cina le jono. Ini progress bahu ada lalu cina. Enak PRO P kamo. PROGRESS progress bah do sub-progress, progress ku sate cahme. Atau mana progress kat jono belau terhal eh, zero terhal eh, kurang hewan ayo, macam mana? Progress pada ha, lo jadi musim pun lagi nanti ni dia hewan. Come on, do your job. I'm a human being. Eh, apa progress pada SCD sub yang jaya progress sebab bau tem le MSG dot Argument one, bapak lu leh, jadi kalau di mana pulung one, masih argument one ni ni pulai dah ayo. Elah jom lampan lagi, MSG dot argument one suvi lo. Elah progress baga, eri dah, di bawah lupa terkalo ni, lupa pertama terkalo ni, ayat dah mua zero ni,
တစ်ပေါင်းထဲတော့တစ်ဖြစ်လာမယ်အဲ့တစ်ကဒီမှာတော့ပေါင်းထဲမယ်ဒုတိယအချိန်ကျရင်လည်းလူပင်လို့ရင်အင်းနှစ်ဖြစ်လာမယ်အဲ့နှစ်ကိုဒီမှာလာပြီးပေါင်းထဲတာမဟုတ်ဘူး progress bar မှာနှစ်ဖြစ်လာလိမ့်မယ် progress bar ရဲ့အတိတ်တံမိုးကဟို byte ဖြစ်တဲ့တံမိုးပေါ့ဗျာအားဖြစ်တဲ့တံမိုးဒါကြရင်လက်တွေ့တွေ့ရလိမ့်မယ်ပြီးတော့ကျွန်တော်ကအဲ့ဒါလည်းမဟုတ် message ကိုလည်း tv update မှာလည်းကျွန်တော် set တက်လုပ်ချင်တယ်အဲ့တော့ tv updat update.sctset.txt.string.valueof ဆိုပြီးတော့ msg.argument1 ကို run ပို့မယ် string value ဘာကြောင့်ပြောရလဲဆိုတော့ဒီ argument ရဲ့ argument 1ကရလာတဲ့ tempo ကကျွန်တော်က integer data type ဖြစ်နေမှာဒီမှာ i integer တွေเนาะ i ကို run ပို့ရတာဆို integer data type progress bar အနေနဲ့တော့ integer data type ကိုကိုင်ဆောင်ပြီးအလုပ်လုပ်တိုင်းနဲ့ sub progress က integer parameter ကိုဖိုင်တာဒီကောင်က integer parameter ကိုစောင့်နေလို့ဒါပေမဲ့ဒီကောင်ကတော့ set text ကကျတော့ string value ပေးရမှာဖြစ်တဲ့အတွက်ကြောင့်ဒီ integer data type ကိုကျွန်တော်က string data type ဖြစ်အောင်ပြောင်းလိုက်တာအလို့စကားပြောရင်းနဲ့ပြီးနေတယ်ဟုတ် Okay ရပြီရရင်ကျွန်တော် run ကြည့်မယ်အလို့တကယ်ဖြစ်လားလို့ run နေခဏလေး grade ရဲ့ combine လုပ်နေလို့အဲ့လွယ်လွယ်လေးပဲတော့ကျွန်တော်တို့က background thread ကနေပြီးတော့ send message ဆိုပြီး message လမ်းပို့တယ်အဲ့ဒါကို main thread ရဲ့အမှအလုပ်လုပ်နေတယ် handle message က handler က handler ရဲ့ handle message ကယူပြီးတော့ progress bar ကို update လုပ်လိုက်တယ် x easy as taking a candy from the baby hand clean letter ရတခြားလုံးလူစားတလောက်ဝင်လွှဲပါတယ်အလိုင်းကိုကိုကိုပါတယ် okay jenny motion ကို okay တစ်ချက်နဲ့ယူရမ်းလိုက်နောက်တော့ပါဟုတ်သားဟိုဆရာကြီးထားတဲ့ line လုံးတော့မဟုတ်ပါဘူးတကယ်တော့โอ้ชอบပြောတာလို့အဲ့တော့ jenny motion နဲ့ run လာပြီခဏစောင့်ပြီ application စ run လာနေအလုပ်လုပ်ရမယ် induction နဲ့ခဏစောင့်ပါလာလေးဦးလိုင်းဒီဝါအော်လာပြီဒီမှာစပြီတရားရဲချင်းချင်းရောက်သွားတော့မစ္စတရီထားမိလားကျွန်တော်တရားချင်းချင်းရောက်သွားကျွန်တော်နောက်တစ်ခေါက်ပြန်ရမ်းရမယ်တရားကိုချင်းချင်းလာနေတယ်ဒီ U ကဘာကြောင့်လဲဆိုတော့ handler lexan နဲ့ဒီကောင်အဲတစ်ချက် run လိုက်တာနဲ့အလိုလျောက်တရားချင်းချင်းရောက်အောင်လားဒါကြောင့်ဘာကြောင့်လဲဆိုတော့ truck ကအလုပ်လုပ်တာတအားမြန်နေဗျာနော်ဒီ truck ကအလုပ်တာတအားမြန်နေကျွန်တော်ခဏနားပြရမယ်သူဒါဆိုရင် तू ကအလုပ်တာတအားမြန်နေကြောင်တုံညာနေပြီးတော့တရားအထိကိုချင်းချင်းရောက်ရောက်ွားကြည့်လိုက်တရားတဲ့ okay good အဲ့တော့ကျွန်တော်ကဘာလုပ်ပေးရမလဲကျွန်တော်ရဲ့လုပ်ငန်းတွေက come on အော်ဟန်နေပြီရောအလိုင်းဝါအဲ့တော့ကျွန်တော်ရဲ့လုပ်ငန်းစဉ်ကဘာလုပ်ပေးရမှာလဲဆိုတော့ဒီ thread ကိုခဏအိတ်ခံရမယ်အဲ့တော့ကျွန်တော်ဘယ်လိုအိတ်ခံရမလဲဆိုတော့dh come on dh ရဲ့ thread.sleep sleep ဆိုပြီးတော့200 millisecond အိတ်ခံရမယ်တစ်စက္ကန့်ရဲ့၅ဘုံပုံတစ်ဘုံပုံပြီးရင် strong kit strong strong way try and gap catch အပီးစလေအတန်ထွက်ရင်ပီးစလေပဲဖြစ်နေလူတွေလည်းနော်ဟိုလူတွေလည်းမဟုတ်ကျွန်တော်ကလည်းပြောတာပါ okay ပြန်ရမ်းလာပြီကျွန်တော် jenny motion နဲ့ဒီတစ်ခါကျွန်တော် blue chain ရှိလဲကြည့်မယ်အော်အလိုင်းဝါတမ်းမြန်လိုက်တရားချင်းချင်းတန်းရောက်နေတယ် progress bar ကလည်းဒီလိုဘာကြောင့် truck ကချက်ချင်းတရားရောက်နေရလဲ truck ကိုကျွန်တော်စီးလုပ်ပြီးွားပြီး200 millisecond ပြီးတော့ IR0 IR less than x equal to 0ဖြစ်တဲ့အထိအလုပ်လုပ် I'm black black sorting message I ဒီကောင်တစ်ခေါက် run နိုင်မှာကျွန်တော်ကဒါကိုတစ်ခေါက်ခေါ်ထားတယ်ဟုတ်ပြီ truck dog sleep ဆိုပြီးတော့ truck ကိုကျွန်တော်တို့ကအိတ်ခိုင်းတဲ့အခါမှာမတီမတ်တက်ထဲမှာအိတ်ခိုင်းတယ် should be all right ဘာဖြစ်တာလဲတစ်ချက်ကြည့်မယ်okay ဘာဖြစ်တာလဲဆိုတော့ကျွန်တော်ဟာ hairy truck ကိုပြင်မလာခေါ်ထားတဲ့အတွက်ကြောင့်တကယ်ဆိုကျွန်တော်ဒီ run ထဲမှာခေါ်ရင်အလုပ်လုပ်ရမှာဒါပေမဲ့ဒီ for loop တစ်ခေါက်ပတ်တိုင်းပါကိုရက်မယ်လို့ပြောကြည့်မယ်ကျွန်တော်အဲဆိုရင်အလုပ်ဖြစ်နိုင်တယ်ကျွန်တော်တစ်ချက်ဒီမှာလာပြီး run တစ်ချက်လုပ်ကြည့်အာကျွန်တော် jenny motion ကြောင့်ဖြစ်တာလားလို့တစ်ချက်စဉ်းစားရတာဒါပေမဲ့အခုဟိုဘာမှမကွဲသွားအောင်တော့ကျွန်တော်တို့အထဲထဲမှာလာခေါ်လိုက်တာတစ်ချက်အဲလာပြီး1 2 3 4စသဖြင့်သွားနေမယ်ဒါနေတယ်ကျွန်တော်ဘာကြောင့်လဲဆိုတော့2000ပြောင်းလိုက်လို့200ပဲလုပ်ရမှာနေရာပဲလောက်အောင်မပေးရတော့တစ်ချက်ပြန်လုပ်မယ် follow တစ်ခေါက်ပတ်တိုင်းမှာကျွန်တော်ခဏနားလိုက်တယ် follow တစ်ခေါက်ပတ်တိုင်းမှာနားရကြတော့သူပို့ပြီးတော့တိကျလာလိုက်မယ်အဲ့ဒါဆိုရင်200 millisecond ကြည်ထားမိတ်ဆွေတို့98 90 71 72 73 74စသဖြင့်သွားနေလိမ့်မယ်လောက်ထိသွားမှလည်းဆိုတော့တရားထိပေါ့ကျွန်တော် minus less than or x equal to 100လို့လောက်ထားတဲ့အတွက်ကြောင့်တရားထိသွားရသေးလိမ့်မယ်
ဒါဘုကအဲ့တော့အာရာဟန်ဒလာပဲဒါဆက် message message လမ်းပို့တယ်ကျွန်တော်အဆုံးက fire catch ကို oh sorry threadlessly ကိုဒီ follow တဲ့ထည့်လိုက်တာเนาะဒါမှမခက်ဘူး handler ဆက် message ပို့တယ်ဒီကောင်းအောင်ကျွန်တော် gap message နဲ့ဟို handle message နဲ့လမ်းယူတယ် progress bar ကို update လုပ်တယ်နောက်တင်ကစားကြရင်ကျွန်တော်ဘာတွားလုပ်မလဲအရင်တင်ကစားအဟောင်းမိတ်ဆွေလို့မှတ်မိလားဒီကျွန်တော်ကအာ multi threaded lag sound ကိုကျွန်တော်တစ်ချက်ပြန်လွှတ်မယ် on dex window ဒီတင်ကစားပြီးပြီเนาะအဲ့တော့ဒီတင်ကအခု multi threading lag sound ကိုကျွန်တော်ရှေ့ရတင်ကစားပါဒီ handler မတိုင်ခင်တင်ကစားမှာလုပ်ခဲ့တဲ့အလုပ်တွေအားလုံးဟဲ့လုပ်ငန်းတွေနေအားလုံးကိုပြန်လုပ်မယ်လုပ်ပြီးရင်ကျွန်တော်အရင်တစ်ခါကတုံးခဲ့တဲ့နီးနဲ့မတုံးတော့ဘူး handler တော့ post method ကိုတုံးပြီးအလုပ်လုပ်ကြည့်မယ်အဲ့တော့ဒီလုပ်ငန်းစဉ်လုပ်ရတဲ့ဘောက handler မှာကျွန်တော် post method ကိုလည်းအသုံးပြုတာအောင်အခုတော့ကျွန်တော်ဒီဟိုအခုတင်ကစား handler တင်ကစားကျွန်တော် handler.set message နဲ့ handle message နှစ်ခုကိုတင်ပြတာနောက်အခုကျွန်တော် handler တော့ post method ကိုကျွန်တော်တင်ပေးရမယ်တင်ပေးတဲ့ခါကျရင်လည်းဒီ application လိုပဲအစုံလင်းလုပ်သွားမယ်အဲ့ကြရင်ကျွန်တော်ကဒီ application ပဲပြန်တုံးသွားရင်လည်းတုံးသွားမယ်ဒါပေမဲ့ code တွေကိုအစအဆုံးပြန်ရေးပြမယ်မိတ်ဆွေတို့အရင်တစ်ခေါက်က machine game မှာဆိုလို့ minute ကလည်းအများကြီးကြာသွားတယ်ကျေးဇူးများတင်ပါတယ် wifi color ပဲ go to media.com ပါ